Myanmar Bima Federal Ye Democracy Ye Lukuyine Tiam Yadamutra Taibua Winnie Jagu go be to be that public, yeah? Janom you take them, Lima Janaru Be do re No, I'm going to do la Yima. The time below Taibua Winnie Jai, no? Pesa Nija Dadi Amandia. Toto Lashi Zagaima Pidure Miaji Dokayam Sebeshani Miaji Pin Yuari Nizi Midaikani Yare Lemia Ne Bumje Pidure Matea Pansi Nisa Tapshakani Yare ကျွန်တော်တို့စကိုင်းကိုအာယုံဆိုင်ရမယ်ချိန်ရောက်ပြီ။ကျွန်တော်တို့ဘီသူတွေကိုယ်တိုင်ကိုကအားလုံးကစကိုင်းနဲ့အတူရက်တီရဲဆိုတာမရှိရင်ကဘာကလည်းတောက်ကြီးဆိုင်မှာမဟုတ်။ကျွန်တော်ကရှင်းရှင်းပဲပြောတာ။စကိုင်းမှာဘီသူတွေကြားရင်ငတ်ပေးဆိုင်နေ။ นัมเบอร์1โฮกาวเนี่ยไล่ပြီးတော့မီးရှို့နေတယ်ရှင်းသမျှပစ္စည်းကိုမီးရှို့ဖြတ်စီးနေတယ်အဲ့တော့ရှိတာအကုန်ကုန်နံပါတ်2โฮกาวเนี่ยဖြတ်လေးဖြတ်နဲ့ရှင်းထုတ်နေတော့စိုက်ပျိုးလို့မရနေလို့လည်းမရအခုမိုးရင်းခါလည်းဖြစ်တယ် အဲ့တော့စားနပ်ရိတ်ခါကိုကြီးထောက်ပံ့မှုကလည်းလုံလောက်လောက်မရသေးဘူးတချို့ပြည်သူတွေငတ်တလဲပြတ်တလဲဖြစ်နေပြီအဲ့တော့ဒီလိုအနေထားမှာကျွန်တော်တို့မြန်မာပြည်သူအယောက်ချင်းစီတိုင်းကဝိုင်းပြီးတော့အပန်ထွက်ပေးမှုလို့လေလူမျိုးပေါင်းစုဘာသာပေါင်းစုအားလုံးကစုပေါင်းပြီးတော့စကိုင်းမှာဖြစ်နေတာဒီငါတို့နဲ့လဲဆိုင်နေဆိုပြီးတော့ဝိုင်းပြောဖို့လိုပါ ကိုယ်ကိုယ်တိုင်ကမပြောရင်ဘယ်သူမှမယူဆိုင်မှာမဟုတ်ကျွန်တော်တို့ကပြောကိုပြောရမယ်အော်ကိုအော်ရမယ်ဒေါသထွက်เสียရှိထွက်ပါငိုเสียရှိငိုပါကျွန်တော်တို့ပြောကိုပြောရမယ်နှမဇဂိုင်းအခြေအနေကပြည်သူတွေအတွက်ကအပြပြနဲ့နှောက်အခြေအနေကပြည်သူတွေဒုက္ခရောက်နေတယ် လက်နက်ခေရန်ရရှိမှုအနေထားဆိုရင်လေလုံလုံလောက်လောက်မရှိသေးဘူးအိပ်ဘက်ဒေသတွေမှာကြိုးစားနေတဲ့အဖွဲ့ငယ်လေးတွေလည်းအများကြီးပဲရှိတယ်လက်နက်လုံလုံလောက်လောက်မရှိတော့ရန်သူရဲ့အရေအတွက်တိတိကျကျတက်လာတာသိရတာတော့မှပြန်ချဖို့ကမချနိုင်ဘူးဖြစ်တယ်အဲ့တော့ဒီဖြစ်နေတဲ့ကိစ္စတွေမှာဘယ်သူတွေမှတာဝန်ရှိတယ်လဲ နံပါတ်1အရေးကြီးဆုံးဖြစ်တာကတော့စစ်ခွဲမရနိုင်လို့အာဏာလုလို့ဒီကိစ္စဖြစ်လာတာဒီကောင်တွေမှာတော့တာဝန်ရှိဆုံးပဲဒီကောင်တွေသေးပြီးအထိတသက်မမိကိုယ်နဲ့ပြန်ကိုရောက်ရမယ်ဒီကောင်တွေအကုန်လုံးကိုသွေးကြွေးမှာဆွေးနွေးစရာမရှိဆိုတာဘယ်တော့မှသွေးမအေးဘူးဆိုတာဖြစ်ကိုဖြစ်ရမယ်အဲ့တော့ပထမဆုံးကဒီကောင်လေ နမနစ်ကတော့ဥဆောင်အဖွဲ့စည်းဖြစ်တဲ့ NUG မှာဘလို့တာဝန်ရှိတယ်လဲဆိုတော့ဥဆောင်အဖွဲ့စည်းဖြစ်တဲ့ဒါကြောင့်မလို့ကဘာရဲ့ဂယုဆိုင်မှုကုညီမှုရအောင်လုပ်နိုင်ရမယ်လောလောဆယ်ဒီလောက်ကြီးမလုပ်နိုင်သေးဘူးဇဂိုင်းမှာယွာရီနေစဉ်မီးရှို့ခံနေရတာ ရပ်ပေါင်းများစွာလာပေါင်းများစွာရှိနေပြီဘယ်ကုလသမဂ္ဂအဖွဲ့အစည်းဘယ်ကမ္ဘာခေါင်းဆောင်တွေကဘာပြောသလဲ
Bongje khan yare. Adu the bien, jono bidurego. Kabaye amashire bidurego. Myanmar bidureo. NUGO. Jono bjojinaga. Kula tamaga. Dokha temyasaya. Mahaminji yong sure. Yongo YBP abeba. Eri gao nega. Tau laza yutabio. Bama bi biru. Eje adu the bien. Myanmar bi le. Bama talumulu. အဲ့တော့ပြောရဲလူမရှိလို့လားပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့ဟိုဘက်ဘင်္ဂလားဒေ့ရှ်နဲ့စစ်တွေဘက်ကနေပြီးတော့ထွက်လာတဲ့မွတ်စလင်တွေတင်လာတဲ့သင်္ဘောဆိုတာပဒိအဆွတ်နံပါမောက်တယ်ပြောရဲအဲ့တော့မွတ်စလင်စစ်ခွန်နှစ်ယောက်ကရုပ်အလောင်းတွေ့တယ်ပြောရဲအဲ့တော့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီး young ကစာချက်ချင်းထုတ်တယ်เนาะဘာပြောလဲဆိုတော့ they are shocked and saddened shock and saddened အရင်ကအော်တုံလောက်ရပါတယ်တဲ့အဲ့တော့မြန်မာပြည်အလဲပိုင်းမှာဖြစ်နေတဲ့ပြည်သူတွေသေဆုံးနေမှုတွေကိုဘာကြောင့် why တို့က shock and saddened ဆိုပြီးတော့မဖြစ်ရတာအဲ့တော့ တော့ကိုရပ်တင်တဲ့ information တွေမရလို့လားတတော်ကအဲ့ဒီအလဲပိုင်းမှာဖြစ်နေတဲ့ကိစ္စတွေမသိလို့လားသိရသားနဲ့မသိကြအောင်ဆောင်နေရလားကျွန်တော်တို့ဘက်ကဖိအားကောင်းကောင်းမပေးလို့လားအဲ့တော့ကျွန်တော်အဓိကပြောချင်တာကပြည်သူတွေအဲ့ဒီကုလသမဂ္ဂကနော်ဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံလို့ဘာလို့နော်နော်အဲ့ဒီယုံရကောင်းနေအကုန်လုံးကိုဖိအားပေးရမယ်ရန်ကုန်မှာယုံရှိတယ်ဘန်ကောက်မှာယုံရှိတယ် အကုန်ဖိအားပေးကြပါဖြစ်နိုင်လို့ရှိရင်Facebookမှာကောအကုန်လုံးဝိုင်းပြီးတော့ပြောကြပါဘာကြောင့်မလုပ်တယ်လဲเนาะNUG ပြောဖို့လိုတယ်စာကိုတရားဝင်ထုတ်ပြီးတောင်းဆိုပါNUG ကျွန်တော်ဒီနေရာကနေတောင်းဆိုတယ်เนาะเนาะကျွန်တော်တို့ဟိုဒေါကူမန့်ပြည့်စုံနေပါတယ်လို့ဟိုကလုံးနေပါအဲ့လောက်နေမရဘူးခင်ဗျားတို့အကုန်လုံးအစိုးရအဖွဲ့လိုက်ဘာကြောင့်မပြောနိုင်တာလဲကျုပ်ကဟိုဘာသာရေးတွေလူမျိုးရေးတွေနိုင်ရ
Lokdari ane re. Ero ai ma same ko mu tuku. No Myanmar ma lo ne re kwalet ku a ba le so ro. Ba ja Myanmar bi a le bai ma phit ni de kaisa. No athu thi phin ai ba ma bama re boga ba da re phit ni de kaisa ku gyu sai mu ma ya da le so ro. Ko za pyu de apwe. Ai apwe ai lu myo ne ai ba da ku ko za pyu bi ro pyo de khaw sa ma shi lo. အဲ့တော့ကျွန်တော်တို့အခုအဲ့ဒါမျိုးတွေကမြန်မာပြည်တွင်းမှာလဲပေါ်လာသိပြီ။ကမ္ဘာနိုင်ငံအနှံ့မှာလဲပေါ်လာသိပြီ။ကျွန်တော်တို့ပြည်တော်စုဘွဲတွေလို့သွားလိုက်နော်။ကမ္ဘာနိုင်ငံအနှံ့မှာဟိုနိုင်ငံတကာအေဂျင်စီဒီနိုင်ငံတကာအေဂျင်စီသွားလိုက်။ဗမာကိုယ်စားပြုဖွဲ့မရှိဘူး။ NLD လက်ထက်က NLD အဖွဲ့ရှိတယ်။အခု NUG လက်ထက်မှာ NUG ကိုယ်စားပြုရှိတယ်။ဗမာကိုယ်စားပြုမရှိဘူး။ကျွန်တော်
ကိုစားပြုအဖွဲ့မရှိဘူးအဲ့တော့ဒါတွေဒီနောက်တစ်ချိန် Federal Democracy တည်ထောင်တဲ့အချိန်ကျရင်လိုအပ်နေတဲ့အရာတွေဖြစ်တယ်အခုလည်းကျွန်တော်တို့ကလမ်းခင်းပြီးတော့အဲ့ဒီကိုစားပြုအဖွဲ့တွေကပြောချက်ဆိုသားလိမ့်မယ်မဘာသာသည်ဗမာကိုလည်းကိုစားမပြုဘူးဗုဒ္ဓဘာသာကိုလည်းကိုစားမပြုဘူးမဘာသာသည်စစ်ကောင်စီရဲ့လက်ကင်ထုတ်ဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တယ်အမျိုးဘာသာသာသနာဆိုတာဘာကိုပြောတာလဲအဲ့ခင်ဗျားတို့စဉ်းစားနော်နာမည်ကောင်းဖြစ်ပြီးတော့တောက်တလွဲတွေလုပ်နေတဲ့အဖွဲ့ပြည်သူကိုတတ်တဲ့အဖွဲ့ပြည်သူကိုတတ်တဲ့စစ်တပ်ကိုဘောမနေတဲ့အဖွဲ့အကောင်လေအဲ့တော့မြမပြည်မှာဗုဒ္ဓဘာသာဘုံကြီးပေါင်း2000 3000လောက်ရှိတယ်ပြောတယ်အဲ့ဒီဘုံကြီးအောင်ဘာတွေများလုပ်နေကြလဲပြောရတဲ့တတိရှိတဲ့ဘုံကြီးမရှိပါဘူးလားရှင်းစန္ဒာဘာလဲရှင်းစိတ်ကိန်းနာမန္တလေးမှာ NLD ဆိုရလက်ထက်မှာတာကြိုးတော့ကြတော့တကားကားနဲ့ဟမ်ဖိုတိုအပေါ်ချူနတီပပ်လစ်စီတီဘယ်ရောက်သွားလဲအဲ့ဒီဘုံကြီးဒီတကူဘယ်ရောက်သွားလဲဘယ်ရောက်သွားလဲကောင်းလားစကိုင်းမှာဗမာတွေဗုဒ္ဓဘာသာတွေ
Kamiaro Sitaga Misho Biro Tapiani, Bojani, Kalna Kalevia, Tantuari Ado Chinereke Saga, Isaacanke Saga Jaloshin, Bidure, Tilame. No, I go more in it. Sazia, like Kama Machina did that in Najibe. Dagat, humanitarian crisis could be on it. No, Homa, Lenaka, that way to a solution, eh? Lena Machibu. Jar at the Rinduswal and Magamu. No, and at the Lagani, Boa, Ariane, Pakapa, Pakapa, Ali Biro, and you go Lena Yare. Hello, Jare. Hola mola she and ujia. Ara ma molo she, lanaga ma bebu. So dario and ujia shema. Tegero ma te get tiny there of where you go, lanago deja pay, baby don't lower mabia. Kamiaro, dinyamabi elevanga, Zagai time, Mandalay time, Mague, Bago, Yango, Arario, Kamiaro. Araria, Bama goes abuli. And uji goes abulemahu. Okay? And then he goes abulemahu, Arau shemo nure. ခမရတော့တွေကအဲ့ဒါဆိုလို့ရှိရင်เนาะကျွန်တော်ပြောပြမယ်ခမရတော့ကတခုခုဆိုဗမာကိုစားပြုတ်ဘဒုပြောခိုင်းပါတယ်ခမရတော့ပြောပါစင်းစားအေးအဲ့ဒါဆိုခမရတော့ပြောလို့ရှိရင်တိုင်းသားလူနည်းစုတွေကိုယ်တိုင်ကခမရတော့ကိုပြောတယ် ဒီဘင်္ဂလားပြည်နယ်အောင်မှာပသိမ်ကန်းကြီးနားမှာနော်လေမောက်ပြီးတော့ဒေသုံးသွားတဲ့မွတ်စလင်စက်ခွန်နှစ်ယောက်အဲ့ဒီကိစ္စပဲခင်ဗျားတို့ဇဂိုင်းကိစ္စမပါဘူးဗမာတွေဗုဒ္ဓဘာသာဆိုတာမပါဘူးသေရာရာမသူတို့ကလူမျိုးဘာသာသေချာကြည့်သေးတယ်နော်ရေးပါလားဗျာကပမီဒီယာတွေညမမီဒီယာတွေဇဂိုင်းမှာဗမာဗုဒ္ဓဘာသာတွေကိုလူမျိုးတို့သက်ပြနေသည်ရေးပါလား အဲ့တော့ကျွန်တော်ပြောချင်တာကအဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံဘာအလုပ်နေတယ်လဲမေးပါမေးပါပြောပါဆဲပါနောက်ကျွန်တော်ပြောပြမယ်စကိုင်းပြည်သူတွေအားမငင်နဲ့ကျွန်တော်တို့အတက်နိုင်ဆုံးဝိုင်းလုပ်မယ်နော်စကိုင်းမှာရှိတဲ့ကျွန်တော်တို့ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေအတက်နိုင်ဆုံးရမုံငွေဝိုင်းရှာမယ်အဲ့တော့ခင်ဗျားတို့ကျွန်တော်ပြောပြမယ်ပြည်သူတွေစစ်ဘေးရှောင်နေ
ကျွန်တော်တို့သတင်းစကားပေးခြင်းတယ်ကျွန်တော်တို့ပြီးသူတွေပွင့်မအေးပါနဲ့ရန်ကုန်မှာမန္တလေးမှာကျွန်တော်တို့မြို့ပြပြောက်ကြားတွေလောကန်ခတ်တာတွေရှိတယ်ဒါဖြင့်ဘာမှမဖြစ်တော့သလိုเนาะစကိုင်းမှာနေစဉ်ယွာတွေမိရှုခံနေရတာကိုဘာမှမဖြစ်တော့သလိုနေနိုင်ရတဲ့သူတွေရှိတယ် စကိုင်းကပြည်သူတွေကကျွန်တော်တို့မြန်မာတပီလုံးလွတ်လပ်ရေးအတွက်တိုက်ပွဲဝင်နေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေစကိုင်းကွက်ကူးပါအဲ့တော့အခုနောက်ကဖုံးကြီးတွေကျွန်တော်ပြောပြမယ်ဘာကြောင့်စကိုင်းကိစ္စတကူမှတ်လို့နိုင်မကူနိုင်တာလဲနှစ်သိန်းတောင်ရှိတယ်သုံးသိန်းတောင်ရှိတယ်မဆိုင်ဘူးလားမဆိုင်ဘူးလားနော်ဘာသာမတူရင်တော့မှကူဝလူအမှာအခုကဘာသာတူတဲ့ဗုဒ္ဓဘာသာတွေ မကူဘူးလားမလူဘူးလားပေးတာတခုတော့ကျွန်တော်ပြောပြတယ်တိလားကျွန်တော်တို့တချိန်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးတည်ထောင်ပြည့်ရင်အဲ့ဒီဖုံးကြီးလောကလေနော်ဆရာတော်မင်းတော်များလို့ပုံကိုမျိုးတွေဦးဆောင်ပြီးတော့သာသနာသက်ရှိတဲ့တကယ်ကိုလောရမှာအများကြီးပဲကျွန်တော်ကိုယ်တိုင်လည်းဗမာဗုဒ္ဓဘာသာတရားဖုံးကြီးလည်းဝတ်ဘူးတယ်ဖုံးချောင်းတွေမှာလည်းနေဘူးတယ် ကျွန်တော်သိလာတဲ့အများကြီးပဲ ကျွန်တော်ပြောမကောင်းလို့မပြောရရင်လည်းရှိတယ်အများကြီးပဲ ကျွန်တော်ဆက်ဆံမှုတွေဖုံးကြီးတွေလည်းအများကြီးရှိတယ်
တိတ်ရတဲ့အများကြီးရှိတယ်ပြောမကောင်းလို့အဲ့တော့အခုလောလောဆယ်စကိုင်းမှာဖြစ်နေတဲ့ကိစ္စကိုတကဘာလုံးမှာရှိတဲ့မြမာတွေရောမြမာတူပြည်လုံးမှာရှိတဲ့မြမာတွေရောအဖွဲ့အစည်းပေါင်းစုံရောလက်လက်ကန်ကြက်ဖွဲ့ပေါင်းစုံရောဝိုင်းပြီးတော့ဂရုစိုက်ကြောင်းပြပေးကြပါကုလသမဂ္ဂကိုဝိုင်းဆဲပေးကြပါကျွန်တော်ပြောတယ်နော်တောင်းမှန်ဖို့ပြောတာမဟုတ်ဘူးနော်ကုလသမဂ္ဂကိုဝိုင်းဆဲပေးကြပါအထူးသဖြင့်ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဒုက္ခသည်များဆိုင်ရာမဟာမင်းကြီးမျိုးယုံအကုန်လုံးပဲကုလသမဂ္ဂကိုလက်လန်းမီတဲ့သူတွေအကုန်လုံးเนาะအ ਨੇ စုံ Facebook ပုံမှာဖြစ်ဖြစ်ဗမာလိုပဲဖြစ်ဖြစ်တင်ပြီးတော့ဝိုင်းဆဲပြီးတော့ဝိုင်းပြောပေးကြပါအသက်ကလူတိုင်းမှာရှိတယ်လူမျိုးတိုင်းမှာရှိတယ်ဘာသာတိုင်းမှာရှိတယ်အဲ့ဒါကိုဝိုင်းပြောပေးကြပါအဲ့တော့ကျွန်တော်ပြောပြမယ်တကဘာလုံးမှာလဲဗမာကိုစားပြုတဲ့အဖွဲ့အစည်းတွေပေါ်ဖို့လုပ်နေပြီမြမဘီမာလဲထုံနီးလူသွားပဲเนาะကျွန်တော်လောလောဆယ်ဗမာကိုစားပြုဖွဲ့ဆိုလို့ဟို BBL ကိုတွေ့တယ်เนาะ BBL ကျွန်တော်ထောက်ခဲ့တယ်တော်တော် BBL ခင်ဗျားတို့ဗမာကိုစားပြုအဲ့စကိုင်းကိစ္စခင်ဗျားတို့ဘာလုပ်မလဲဆိုတာပါပြောပါစစ်ကူပို့မလားเนาะဘာဒါမလို့ရှိခင်ဗျားတို့ဘာဆိုရင်တလဲဘာကိုခင်ဗျားတို့ဂရုစိုက်တလဲဘာဖြစ်တလဲဘာကြောင့်လဲဆိုတော့ခင်ဗျားတို့ကဗမာဆိုတဲ့အဖွဲ့စကယ်လုံးကိုသုံးထားလို့ဆိုတော့ကျွန်တော်ပြောချင်တာကမြန်မာတပီလုံးရေးကအားလုံးရဲ့အရေးဖြစ်တယ်ဆိုတော့ကျွန်တော်တို့ချင်းပါเนาะကျွန်တော်တို့ဖះเจ้าမိရှုခံရတဲ့အချိန်ကျွန်တော်တို့အကုန်လုံးဝိုင်းပြောတယ်ကီနီမှာဖះเจ้าမို့ဘုံကျဲတဲ့အချိန်ကျွန်တော်တို့အကုန်လုံးဝိုင်းပြောတယ်ထုံနီးတူစွာပဲကျွန်တော်တို့ဘယ်တိုင်းသားဘယ်လူမျိုးဘယ်ဘာသာအောင်မဆိုထိရင်ကျွန်တော်တို့မခံဘူးကျွန်တော်ကိုယ်တိုင်လည်းမခံဘူးမြန်မာတပီလုံးလည်းမခံနဲ့မခံရဘူးကျွန်တော်တို့အကုန်လုံးဝိုင်းပြောရမယ်ဝိုင်းလို့ရမယ်ပေါ့တော့ဒီချိန်ဒီနေ့ဒီခါဒီစကိုင်းကိုအာရုံစားရမယ်အချိန်ဖြစ်တယ်ဆိုတော့ကိုကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေစကိုင်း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 ကိုသတိရကြပါစကိုင်းကိုကူကြပါစကိုင်းကိုလှူကြပါစကိုင်းအတွက်ကိုပြောပေးကြပါမီဒီယာတွေအကုန်လုံးလည်းစကိုင်းစကိုင်းစကိုင်းNUG is the guy, the guy, the guy. No, bigger than your bang, NUG is the way to do it. Pat it, cheat it. The guy, you go, did that, Jorah, Ajanama to me. No, a good by my 12 are age, and I got the energy. Pass the guy to a mama bomb. A dog, Janorori. Kababa Magula the Magai, you Samusura, Quajamula. Tadamlo, do not be to the Ecolo.စကိုင်းစကိုင်းစကိုင်းကျွန်တော်တို့စကိုင်းကိုကဲတင်ပါလို့ကျွန်တော်ပြောရင်းနဲ့ညီကုန်းချရပါတယ်အရေးတော့ဘုတ်ချအောင်ကိုအောင်မယ်